တဆယ်နှစ်ဆက်ကုန်းစစီရဲ့တိုင်ဝဲတွင်မှာစစ်ကောင်စီဘက်ကနေလူတားတိုင်းကဖြစ်ဖန်စီသွားပြီးတော့စစ်ဖေးရှောင်တချို့ကိုပစ်တက်တာတွေလည်းရှိနေပါတယ်။ရှမ်ပီနောင်ချုံမြွနဲ့ဆက်မစဲကျွရအုပ်စုထဲကစစ်ဖေးရှောင်လာတဲ့အမျိုးသားတအုပ်ကိုစစ်ကောင်စီကချံပစ်ခဲ့ပြီးတော့တအုပ်တေဆုံးသွားပြီး၂အုပ်ထိခိုက်တယ်ယရှိခဲ့ပါတယ်။စစ်ကောင်စီတပ်ဖွဲရအောင်ောင်ချုံမြွနဲ့အုံမတီလန်ခွနဲ့ရေမောင်တန်းကျွရမှာတက်ဆွဲထားပြီးတော့မနေ့ကနိုဝင်ဘာ9ရနေ့ကဆက်မစဲကျွရအုပ်စုကနေစစ်ဖေးရှောင်လာတဲ့ပီတူကိုချံပစ်ခဲ့တာဖြစ်ပါတယ်။ တဲ့တက္ကရာတဲ့လူငယ်တချို့ကိုလည်းလူသားတိုင်းကဖြစ်စစ်ကောင်စီကဖမ်းဆီးခေါ်ဆောင်သွားတယ်လို့တိုင်ပေအတွင်းပြိမ့်မိနေတဲ့နှောင်ချွမြွဲ့နယ်ဒေတာခန်းတူကအခုလိုပြောပါလာတယ်။စစ်ကောင်သားနဲ့ယူလို့ဥမတီးနေရအီမောင်တမ်းမှရှိတဲ့ကောင်းလေးတယောက်စစ်ကောင်စီတကတနပ်နဲ့ပိတ်တက်လိုက်တာအဲ့ဒီကောင်းလေးကရွာထဲကနေထွက်ပြေးလို့ဆင်ငင်နဲ့ထွက်သွားတာတနပ်မှန်ပြီးတော့တေတော့လိုကြတယ်။နောက်ထပ်တာအဖာနောက်ရောင်လည်းဆင်ငင်နဲ့ပဲထွက်တာလာ အစီအစဉ်တတိယမှာမိဦးတင်တဲ့စစ်သားတွေဟာတနတ်နယ်ပစ်တာ၈၀၀၀မှန်ပြီးတော့အခုစေယုံတင်ထားရတယ်။စစ်သားတွေဟာအွမ်တီလန်ခွဲအိန္ဒိယကနေရှောင်းပစ်တယ်လို့ပြောတယ်။တနတ်ပြတ်တက်ခံရပြီးတေဆုံထားတဲ့သူကအသက်၃၀အရွယ်အမျိုးသားဖြစ်ပြီးထိခိုက်ဒဏ်ရာရှိသူတွေကတော့ခြေတစ်လုံးနဲ့ပေါင်တွေမှာတနတ်ထိမှန်ပြီးတော့မန္တလေးမှာစေကူတာဖို့ပို့ဆောင်ထားတယ်လို့သိရပါတယ်။ November 6ရက်နေ့ကလည်းအုံမတီခြေရွာကြီးနမ့်တိန်ဝန်းနဲ့ဆိုက်ခေါကြီရကလူငယ်တွေကိုစစ်ကောင်စီကလုတာတိုင်းကဖြစ်ဖန်စီခေါ်ဆောင်သွားတယ်လို့ဒေတာခန်တူကပြောပါဗျာ။ဝန်တန်းนั้นวันသမနမ့်နမ့်ခေါ်ရောက်ပါ3ကိုအိယယနွန်ပါလာ၄ရက်လဲစစ်ကောင်စီတားစစ်စီအယံချနာအုံမတီနမ့်တိန်ဝန်းပန်းကပြတူ၁၇ရက်ကိုဖန်သွားပြီးသူတို့လုတာတိုင်းကဖြစ်နေလို့ကြာ ကုန်းအစားကြေရနွေရွာလူလူလေးဖန်တော့တယ်။ဒါနဲ့ချင်းနဲ့လေရွာသေးကို၃ခါ၄ခါလောက်ပြစ်လာတာ။စမစဲမှာတော့နေအိမ်တွေအများကြီးရှိတယ်။အလားတူပြေခက်တဲ့နိုဝင်ဘာ၃ရက်နေ့ကလည်းအုံမတီနဲ့ဆိုက်ခောက်ကျဲရွာကလူငယ်တုံးဦးနဲ့ကြောက်ကြမ်းကျဲရွာကလူငယ်5ဦးကိုဆက်ကောင်စီကဖမ်းဆီးခေါ်ဆောင်သွားပြီးတော့ငါးဦးကိုပြန်လွတ်ပေးခဲ့ကကျန်ရှိတဲ့ငါးဦးကိုတော့ဆက်လက်ဖမ်းဆီးထားတယ်လို့တရားပါတယ်။ ရန်ချုံမြို့နယ်အတွင်းမှာတရားအမှုတားလူများရဲ့တက်ပရော TNN နေနဲ့မန္တလေး PDF လိုကပူပေါင်းပြီးတော့စစ်ကောင်စီနဲ့တိုက်ပွဲဖြစ်ပွားနေတာပဲဖြစ်ပါတယ်။တက်ပွဲတွေလေးရင်တွေနဲ့ပုံကျက်တိုက်ခိုက်မှုတွေရှိနေတာကြောင့်တရခဏ်နေအင်တချို့ပြက်စီသွားပြီးလူဦးရေ12000ကျော်လောက်ကထပ်ပြီးတိမ်းရှောင်နေရပါတယ်။3029စစ်စင်ရဲ့တက်ပွဲကြောင့်ရန်ပီမြပိုင်းတခွန် P2 တောင်းတနေပါလာကထပ်ပြီးတိမ်းရှောင်နေရပါတယ်။ဒီစစ်စင်ရဲ့ကာလဟာဆိုရင် P2 ရေကောက်ပဲတိနန်ရိတ်တဲ့အချိန်လေးဖြစ်နေပါတယ်။